မင်္ဂလာညချမ်းပါခင်ဗျာပြီးပြီးတော့မိုးလေဝသနဲ့ဇလာပြည်ရာညွှန်ကြားမှုစည်းထနာမှာ2023ခုနှစ်မေလ22ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ41ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးရူမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတည့်ရက်တင့်အထင်မှာတင်ထူတက်နေပြီ။ကျမ်းမင်္ဂလာပင်လယ်အော်မှာတည့်ရက်နှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးအေရော်ဒန်ဒီတာကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးရီကျခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသတွေမှာတည့်ရက်နှင်းငယ်မှာတည့်ရက်တင်အတင်ဖြစ်ထွန်းနေရာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်ချင်းနေရတော့ကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတည့်ရက်တင်အတင်မှာတင်တူတက်နေပြီကျမ်းမင်္ဂလာပင်လယ်အော်မှာတည့်ရက်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းအတင်အတင်ရှိပါမယ်လှိုင်းမြန်မာကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာငါးပေမှာရှစ်ပေခန့်ရှိနိုင်ပါတယ်မနက်ပြန်မွန်တဲ့ချိန်ထိခတ်မှန်းချက်များအနေနဲ့ရတော့တနင်္သာရီတိုင်းဒေသကြီးမှာနေရာနှံပြကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိစိရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရော်ဒန်တိုင်းဒေသကြီးနေပြီးတော့မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်နေပြီးတော့နဲ့ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်။အနေဆုံးမူချိန်မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနေဆုံးမူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရက်တင့်အတင့်ဖြစ်ထွန်းပါမယ်။အနေဆုံးပူချိန်မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတနင်္သာရီဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမိုးထစ်ချုံရွာပါမယ်။2023ခုနှစ်ဇွန်လအတွင်းဖြစ်ပေါ်နိုင်တဲ့အယ်နီညိုအခြေအနေသတင်းအီကွေဒါနီရှိအပူပိုင်းပစိဖိတ်ဒီမိုကရေစီရဲ့ပင်လယ်မျက်နှာပြင်အပူချိန်နဲ့လေတုဖြစ်စဉ်များမှာအားအနည်းငယ်ရှိတဲ့အယ်နီညိုခြေနေတို့ရောက်ရှိနေပါရယ်နိုင်ငံတကာမိုးလေဝသဌာနများရဲ့တင်ချပုံစံပြုမော်ဒယ်များခန့်မှန်းချက်အရဇွန်လအတွင်းအားအနည်းငယ်မှာအားအသင့်အတင့်ရှိတဲ့အယ်နီညိုခြေနေတို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါရယ်အယ်နီညိုဖြစ်စဉ်ဟာပစိဖိတ်ဒီမိုကရေစီမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော်လဲအဆိုပါအယ်နီညိုဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုမှာရေဘူးရာအပြင်မိုးရွာသွန်းမှုပုံစံမူမမှန်ခြင်းအပူချိန်မြင့်မားခြင်းမုန်တိုင်းဖြစ်ပေါ်မှုမူမမှန်ခြင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လေရှိပါရယ်အယ်နီညိုဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအားအချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါရယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါရယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ